င်လေးစားအပ်ပါတော့မိဘပြည်သူညီကောင်မောင်များအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်လူပွဲစစ်တကူကိုပုံမဖွပြိုးတုတ်တက်အောင်ဆောင်ရွက်တယ်ဆိုတဲ့အပိုင်းမှာပြည်သူလူအားလုံးရဲ့ပူပေါင်းပါဝင်ဆောင်ရွက်မှုဟာလည်းအထူးပဲအရေးပါလာပါတယ်ကျမတို့လူသားတွေအနေနဲ့တယောက်ကိုတယောက်ကိုကြီးကယ်ဆယ်မှုတွေနဲ့ရှင်သန်နေထိုင်မှသာကျမတို့နေထိုင်တဲ့ကဘာကြီးဟာပုံမဖွပြိုးတုတ်တက်ပြီးတော့ပုံမသားရလှပတဲ့ကဘာကြီးဖြစ်လာမှာမလွဲဧကန်ပဲဖြစ်ပါတယ်ကမ္ဘာကြီးတစ်ခုလုံးမှန်တကယ်တာယာလှပဖို့အတွက်ကျမတို့လူသားတွေအနေနဲ့မိမိတို့ရဲ့ပတ်ဝန်းကျင်မှာတူဦးတူရိုင်းမင်းကူညီစိတ်များနဲ့ရှင်သန်သွားကြဖို့လည်းလိုအပ်လာပါတယ်။ဒါကြောင့်ကျမအခုတင်ဆက်ပေးခြင်းတဲ့အစီအစဉ်ကတော့ကမ်းလက်မျောလင့်နေကြသူများဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။ယူဘပြည်သူများရှင်ဒီစီစဉ်မှာဆိုရင်တော့ယူဘပြည်သူများရဲ့ပတ်ဝန်းကျင်မှာငွေကြေးအခက်အခဲကြောင့်လူမှုရေးပညာရေးနဲ့ကျန်းမာရေးကဏ္ဍတွေမှာအတိတ်တုကရောက်ရှိနေကြရှာတဲ့ကလေးငယ်တွေဘိုးဘွားတွေမတန်ဆွမ်းသူတွေကြားပြင်ကျမတို့ဆွေမျိုးသားချင်းပျောက်ဆုံးနေတဲ့လူတွေရဲ့အကြောင်းတွေအလူတနာနဲ့ရှင်သန်ရက်တည်နေကြတဲ့ယူဘမဲ့ကလေးကေဟာတွေဘုန်းတော်ဤတင်ပညာရေးကြောင်းတွေအဆရှိတဲ့နေရာတွေအပါအဝင်တရိတ်ဆန်လေးနဲ့ပတ်သက်တဲ့အကူအညီတွေကိုပါကျမတို့ရဲ့ဒီစီစဉ်ကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်မိဘပြည်သူများရဲ့ကြားထဲမှာအမှန်တကယ်အကူအညီလိုအပ်နေတဲ့သူတွေကိုစေတနာရှင်လူရှင်များအနေနဲ့သိရှိပြီးတော့ဆက်သွယ်လှူဒန်းကြနိုင်စေဖို့အတွက်ကျမတို့ SkyNet တေချန်တွေကကျမတို့ဒီပေါင်ကူတရာတစ်ခုအနေနဲ့ရည်ရွယ်တင်ဆက်ပေးတဲ့ဒီအစီအစဉ်ကိုအခုပဲကြည့်ရှုပေးကြပါအောင်ရှင်ပြပည်သူများရှင်ကျမတို့ရဲ့ကမ်းလက်မျောလင့်နေကြသူများဆိုတဲ့အစီအစဉ်မှာပထမအဦးဆုံးအနေနဲ့အကူအညီလိုအပ်နေတဲ့နေရာတစ်ခုအကြောင်းကိုပြောပြပေးကြပါမယ်။အကူအညီလိုအပ်နေတဲ့နေရာကတော့စိတ်ဖူးတောင်လူငယ်ဖွံ့ဖြိုးရေးပရဟိတခေဟာပဲဖြစ်ပါတယ်။ဒီပရဟိတကေဟာကတော့ကျမတို့မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာရှိတယ်။ကြိုက်ထုံမြို့မှလမ်းဘေးမှာတည်ရှိပါတယ်။ဒီကေဟာမှာဆိုရင်တော့ရှမ်း၊ကချင်း၊ကယား၊ကရင်၊တဝဲအစရှိတဲ့တိုင်းရင်းသားကလေးငယ်ပေါင်းကျမတို့660ဦးကိုကျောင်းအိတ်ကျောင်းသားများအဖြစ်ကျွေးမွေးဆောက်ရှောက်ပြီးတော့ပညာပါသင်ကြားပေးလျက်ရှိတယ်လို့သိရပါတယ်။ဒီကေဟာမှာဆိုရင်တော့ကလေးငယ်များကိုသူငယ်တန်းကနေတက်သမာရန်ထိပညာသင်ကြားပေးလျက်ရှိပါတယ်။တက်သမာရန်အောင်မြင်သွားတဲ့ကလေးငယ်များကိုတော့အဝေးတင်တက်ရောက်နိုင်မှုအတွက်လည်းစီစဉ်ဆောင်ရွက်ပေးလျက်ရှိတယ်လို့လည်းသိရှိရပါတယ်။ဒီပါပြည်သူများရှင်ဒီကေဟာမှာတော့ကလေးငယ်များကိုတနေ့ကိုအာဟာရ3ချိန်ကျွေးမွေးရလို့သိရပါတယ်။ကျမတို့မနက်စာကိုတော့ပဲနှုတ်နဲ့မုံအစာရှိသဖြင့်ကျွေးမွေးကနေ့လယ်စာညနေစာဒီဟာတွေကိုကျွေးမွေးရတဲ့တရက်မှာဆိုရင်တော့ဒီကလေးငယ်ပေါင်း660ဦးအတွက်ကုန်ကြစိတ်ဒီစားတောက်ဖွဲ့ရအတွက်ကုန်ကြစိတ်အနေနဲ့9သိန်းနီးပါးတော့ကုန်ကြရလို့သိရပါတယ်။ဒါကြောင့်အခုလိုမျိုးအစာအတော့ကုန်ကြစိတ်များပြတာကြောင့်ဒီကျောင်းမှာအခက်ခဲများစွာရှိနေတယ်လို့လည်းသိရပါတယ်။မိဘပြည်သူများရှင်ဒီလူငယ်ဖွံ့ဖြိုးရေးပရဟိတခေဟာမှာဒီအစားအသောက်အတွက်တင်မကပဲနဲ့ကျမတို့နေရာထိုင်ခင်းအစာအုံများအတွက်လည်းလိုအပ်နေပါတယ်။ကျောင်းဆောင်တည်ဆောက်နိုင်မှုအတွက်အလူရှင်များလိုအပ်နေတယ်လို့ပဲကျမတို့အဝတ်အထည်တွေစောင့်ချင်အောင်ခေါင်းအစားရှိရာတွေလှူဒန်းဖို့အတွက်လည်းအလူရှင်များစွာလိုအပ်နေပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့အခုလိုကျမပြောပြပေးတဲ့ဒီစိတ်ဖူးတောင်လူငယ်ဖွံ့ဖြိုးရေးပရဟိတခေဟာကိုတွားရောက်လှူဒန်းခြင်းနဲ့ဆိုရင်တော့ဆက်သွယ်လို့ရနိုင်မယ့်ဖုန်းနံပါတ်များကိုပြောပြပေးချင်ပါတယ်ရှင်။ဆက်သွယ်လှူဒန်းလို့ရနိုင်မယ့်ဖုန်းနံပါတ်တွေကတော့ဆရာတော်ဦးကုသလရဲ့ဖုန်းနံပါတ်ဖြစ်တယ်0992559938နဲ့0959639533လို့ပဲဖြစ်ပါတယ်ဆက်သွယ်လှူဒန်းခြင်းနဲ့ရွေးရပြည်သူများအတွက်ဖုန်းနံပါတ်များကိုထပ်မံပြီးတော့ပြောပြပေးချင်ပါတယ်ဖုန်းနံပါတ်တွေကတော့0992559938နဲ့0959639533လို့ပဲဖြစ်ပါတယ်ရှင်ပြပပြီသူများရှင်ကျမတို့ရဲ့ကမ်းလက်မျောလင့်နေကြသူများဆိုတဲ့အစီအစဉ်ကနေအခုတကထပ်မံပြီးတော့ပြောပြပေးခြင်းတဲ့နေရာကတော့ရွှေမြတ်တာပရဟိတမိဘမဲ့ချုပ်တဲ့ကလေးများခေဟာအကြောင်းပဲဖြစ်ပါတယ်မိဘပြီသူများရှင်ဒီခေဟာရဲ့ဒီနေရာကတော့18လမ်း19လမ်းနဲ့67 62လမ်းကြားရွှေဘိုကျောင်းတိုင်ရရနာတင်ခကျောင်းဝင်မန္တလေးမြို့မှာတည်ရှိပါတယ်ဒီကျောင်းရဲ့ကျောင်းတိုင်ဆရာတော်ကတော့ဆရာတော်ဦးဝီစိတ်တတာရပဲဖြစ်ပါတယ်မိဘပြီသူများရှင်ဒီကျောင်းမှာတော့ကလေးငယ်ယောက်ျားလေး68ဦးနဲ့မိန်းကလေး66ဦးစုစုပေါင်း133ဦးကိုကျောင်းအိတ်ကျောင်းသားအဖြစ်နဲ့ကျွေးမွေးဆောက်ရှောက်ထားအောင်တာမကဘဲနဲ့ပညာသင်ကြားပေးတဲ့ရှိရလို့လည်းသိရပါတယ်။ကြားအပြင်အနီးအနားရက်ကွက်များမှာနေထိုင်ကြတဲ့စင်ရဲချွတ်တဲ့ကလေးငယ်10ဦးကိုလည်းအခမဲ့ပညာသင်ကြားပေးလျက်ရှိပါတယ်။ပြပပြီသူများရှင်အဆိုပါကလေးငယ်များဟာရှမ်းပြည်နယ်ဒေသများကတိုင်းရင်းသားကလေးငယ်များဖြစ်ကြပြီးတော့အသက်6နှစ်နဲ့အထက်ကလေးများဖြစ်ကကလေးငယ်များကိုကျမတို့သူငယ်တန်းကနေ8တန်းထိပညာသင်ကြားပေးလျက်ရှိပါတယ်။
ကျောင်းဝေးကျောင်းစားကလေးငယ်များအတွက်အာဟာရကျွေးမွေးမှုအနေနဲ့ကတော့တစ်နေ့ကို3ချိန်ကျွေးမွေးပါတယ်။အနက်ခင်းစာနဲ့နေ့လယ်စာအတွက်တစ်ရက်ကိုကျပ်9000ကျပ်ကုန်ကြပြီးတော့ကျမတို့ညနေစာအတွက်ညစာအတွက်ကတော့တစ်ရက်ကိုကျပ်2000ကျပ်ဒါကြောင့်မို့လို့တစ်နေ့လုံးစာအတွက်ဆိုရင်တော့ကျမတို့ကျပ်9000ကျပ်ကုန်ကြတယ်လို့သိရပါတယ်။လက်ရှိအခြေအနေမှာတော့ကိုရင်လေးများသတင်းသုံးနေထိုင်ရေးအတွက်ကျောင်းဆောင်များနဲ့ကလေးငယ်များစာသင်ကြားနိုင်ရေးအတွက်စာသင်ဆောင်များလိုအပ်လျက်ရှိနေပါသည်။ဒါကြောင့်ဆရာတော်မှကိုရင်လေးများသတင်းသုံးနေထိုင်ရေးနဲ့စာသင်ကြားရေးအတွက်ကျောင်းဆောင်တစ်တစ်ဆောင်ကိုတည်ဆောက်လျက်ရှိပြီးတော့အမြန်ပြည့်စုံနိုင်ရေးအတွက်အလှူရှင်များလိုအပ်လျက်ရှိပါသည်။ကျောင်းဆောင်တစ်တစ်ဆောင်မှုပြည့်စုံဖို့အတွက်အကျပ်9သိန်းခန့်လိုအပ်နေတယ်လို့လည်းကျွန်တော်တို့သိရှိရပါသည်။ပြောပြပြီးတော့များရှင်ဒါကြောင့်ဒီကျောင်းမှာအခုလက်ရှိလိုအပ်လျက်ရှိနေတာကတော့ကျွန်တော်တို့ကလေးငယ်များအတွက်စံစီစာအစရှိတဲ့စားတောက်ကုန်များနောက်ပြီးအမျိုးသမီးအသုံးဆောင်များနဲ့စာရေးကိရိယာများကျန်းမာရေးအတွက်စေဝါပစ္စည်းများနဲ့စာသင်ကုန်များလည်းလုံလောက်မှုမရှိတဲ့အတွက်အထူးလိုအပ်လျက်ရှိနေပါသည်။ဒါကြောင့်မိဘပြည်သူများအနေနဲ့အခုလိုမျိုးအမှန်တကယ်အကူအညီလိုအပ်နေတဲ့နေရာတစ်ခုကိုဆက်သွယ်ပြီးတော့လှူဒန်းခြင်းနဲ့ဆိုရင်တော့ဆက်သွယ်လှူဒန်းလို့ရနိုင်မဲ့ဖုန်းနံပါတ်များကိုလည်းပြောပြပေးချင်ပါသေးရှင်။ဖုန်းနံပါတ်၄အနေနဲ့ကတော့ဆရာတော်ဦးဝီစိတ်တတာရရဲ့ဖုန်းနံပါတ် 399-4329-8141 နဲ့တာဝန်ခံဆရာမဒေါ်နီလာရွှေရဲ့ဖုန်းနံပါတ်ဖြစ်တဲ့399-6139-3439-92ကိုဆက်သွယ်လှူဒန်းနိုင်ပါတယ်။ထပ်မံပြီးတော့လည်းဆက်သွယ်လှူဒန်းလို့ရနိုင်မဲ့ဖုန်းနံပါတ်များကိုပြောပြပေးချင်ပါသေးတယ်။ဆရာတော်ဦးဝီစိတ်တတာရရဲ့ဖုန်းနံပါတ်ဖြစ်တဲ့399-4329-8141နဲ့တာဝန်ခံဆရာမဒေါ်နီလာရွှေရဲ့ဖုန်းနံပါတ်ဖြစ်တဲ့399-6139-3439-92ကိုဆက်သွယ်လှူဒန်းနိုင်ပါတယ်ရှင်။ပါပြီတို့များရှင်ကျမတို့ရဲ့ဒီစီစဉ်ကနေအခုဆက်လက်ပြီးတင်ဆက်ပေးကျင်တာကတော့အဖွားတူရဲ့အကြောင်းဖြစ်ပါတယ်။ဒီအဖွားကတော့အသက်112ရှိပြီဖြစ်တဲ့အဖွားတော်ခွေးပဲဖြစ်ပါတယ်။ဒီပါပြီတို့များရှင်အဖွားနေထိုင်ရာဇာတိကတော့နတ်မောင်မြို့နယ်မကြီးချိုကျေးရွာအုပ်စုမှာပဲဖြစ်ပါတယ်။အဖွားဟာငွေကြေးချို့တဲ့တာမို့စားရေးတောက်ရေးခက်ခဲပြီးတော့မိသားစုကလည်းအပြေအဝထောက်ပံ့မှုမပေးနိုင်ဘူးလို့သိရပါတယ်။အမေအာယုံချို့ယွန်းနေတဲ့အတွက်ကျန်းမာရေးစောင့်ရှောက်ရန်အတွက်လည်းအထူးလိုအပ်လျက်ရှိနေပါတယ်ရှင်။ပြည်ပပြည်သူများအနေနဲ့အခုလိုအသက်110ရှိပြီဖြစ်တဲ့အဖွားတော်ခွေးစီကိုတွားရောက်ခြင်းနေဆိုရင်တော့ကြောက်ပရောင်းဘူတာကနေယထာစီပြီးတော့ပင်ချောင်းဘူတာမှာဆင်းကဆိုင်ကယ်စီးတွားရင်တော့အဖွားတော်ခွေးနေထိုင်ရာဒီမကြီးချိုကျေးရွာကိုရောက်ရှိနိုင်ပါတယ်။ပြည်ပပြည်သူများရှင်ကိုယ့်ရဲ့ဘိုးဘွားမိဘအရွယ်တက်ချီဘိုးဘွားများကိုရိုသေလေးစားစွာနဲ့ပူဆော်လှူဒန်းခြင်းဟာမင်္ဂလာတစ်ပါးဖြစ်တာမို့အသက်110ရှိပြီဖြစ်တဲ့အဖွားတော်ခွေးကိုစေရနာရှင်ပြည်သူများအနေနဲ့လည်းကုညီပန့်ပိုးပေးနိုင်မှုအတွက်ကျမတို့ဒီစီစဉ်ကနေပြီးတော့တိုက်တွန်းနှိုးဆော်လိုက်ပါတယ်။ဒါကြောင့်လှူဒန်းခြင်းနဲ့မိဘပြည်သူများအတွက်လည်းကျမတို့ဆက်သွယ်လှူဒန်းလို့ရနိုင်မယ့်ဖုန်းနံပါတ်ကိုပြောပြပေးခြင်းပါတယ်။ဖုန်းနံပါတ်ကတော့ကိုညီမင်းခိုင်ရဲ့ဖုန်းနံပါတ်ဖြစ်တဲ့399-4239-8311ကိုဆက်သွယ်လှူဒန်းနိုင်ပါတယ်။ဆက်သွယ်လှူဒန်းလို့ရနိုင်မယ့်ဖုန်းနံပါတ်ကိုထပ်မံပြီးတော့ပြောပြပေးခြင်းပါတယ်။ကိုညီမင်းခိုင်ရဲ့ဖုန်းနံပါတ် 399-4239-8311 ကိုလှူဒန်းနိုင်ကြပါရဲ့ရှင်။ပြည်ပပြည်သူများရှင်ကျမတို့ရဲ့ကမ်းလှမ်းမျှော်လင့်နေကြသူများဆိုတဲ့အစီအစဉ်ကနေအခုနောက်ဆုံးတင်ဆက်ပေးချင်တာကတော့ကုညီယာမဲနေရှာတဲ့တရိတ်ဆန်လေးတွေရဲ့ဘဝတွေအတွက်တရိတ်ဆန်လေးတွေကိုစင်နာသနာသက်တူတော်တော်များများကိုကျမတို့ပတ်ဝန်းကျင်မှာတွေ့မြင်နိုင်ကြမှာပဲဖြစ်ပါတယ်။အိမ်မွေးတရိတ်ဆန်တွေထဲမှာတရိတ်ဆန်ချစ်တဲ့သူတွေရဲ့ကယ်ဆယ်ဆောက်ရှောက်မှုတွေရှိမှသာကျမတို့အသက်ရှင်သန်နိုင်ကြမှာကတော့လမ်းဘေးမှာလေလွတ်နေတဲ့လေလွတ်ခွေးလေးများပဲဖြစ်ပါတယ်။ပြည်ပပြည်သူများရှင်အခုလိုမျိုးလေလွတ်ခွေးလေးတွေကိုကုညီဆောက်ရှောက်ပေးနေတဲ့အဖွဲ့အစည်းတွေကျမတို့မြန်မာနိုင်ငံမှာရှိနေပေမဲ့လေဒီခွေးလေးတွေအတွက်အသက်အန္တရာယ်ကတော့ရင်ဆိုင်နေရတဲ့အချိန်ပဲရှိပါသေးတယ်။အခုချိန်မှာဆိုရင်ဒီခွေးလေးတွေကိုအစိတ်ကျွေးခြင်းညှဉ်းပန်းနှိပ်စက်ခြင်းအဆောက်ရှိတဲ့အန္တရာယ်များအပြင်နေဆက်ကိုပါစားတောက်ကုန်အနေနဲ့တင်ဖို့ရောင်းချခြင်းတွေလည်းရှိနေပါသေးတယ်။ဒါကြောင့်ဒီအရာတွေကိုဒီခွေးချစ်ကြတဲ့ပြည်သူများအနေနဲ့လည်းအထူးပဲသတိပြုပြီးကာကွယ်တင်ပါတယ်။လက်ရှိအချိန်မှာလေလွတ်ခွေးတွေကိုစောက်ရှောက်ပေးနေတဲ့မတ်သေးသေးနဲ့လေလွတ်ခွေးတွေကိုမိမိတို့နေထိုင်ရာအိမ်မှာတစ်နိုင်တစ်ပိုင်းစောက်ရှောက်ပေးထားတဲ့မတ်ဆန်းချိုတို့နဲ့တွေ့ဆုံပြီးတော့လည်းကျမတို့အခုလိုမျိုးပဲမေးမြန်းတင်ဆက်ပေးချင်ပါသေးတယ်ရှင်။ဒီအဖွဲ့ကိုစောက်ခွဲတာဒီနှစ်မေလာပေါ့နော်စောက်ခွဲခဲ့တာပါရှင်ဒီလမ်းဘေးကလေလွင့်ခေကိုတိတ်ဟိုခွေးလေးတွေပေါ့နော်သူတို့ဒုက္ခရောက်နေရအရန်ဆိုးတယ်အဲ့တော့ကားတိုက်ဘားတိုက်တွေကြတော့လေစိတ်ကူးပေးမဲ့သူမရှိရခါကြတော့လေဒီလိုအဖွဲ့လေးဖွဲ့ပြီးတော့
ဖွဲ့ပြတာပါရှင်ဟုတ်အဖွဲ့ဝင်အင်းကတော့တကယ်လှူရှားတာ6လောက်တော့ရှိပါရှင်ပိုင်ရှင်မဲ့ခွေးလေးတွေကြောင်လေးတွေဘူးပေါ့နော်ဆေးကုပေးတာပါရှင်ဟိုစကတက်ခံရတာလို့ချုပ်ကင်းစားဖြစ်တာလို့ပေါ့နော်တကယ်ပိုင်ရှင်မဲ့တွေပဲဆုကုပေးတာပါရှင်ဟုတ်ဟုတ်ပထမဆုံးကင်ခဲ့တာပေါ့နော်ဒီ15လက်လမ်းမတော်ပတ်မှာခွေးလေးကตัวคุ้มมาเลยป่ะเนาะจ้วยแม่ตัวก็တော့ရှိရဲ့ရှင်မျိုးလည်းပဲကြတော့ဒါမဲ့သူ့မျက်လုံးမှာကဟိုခင်းစလို့မျိုးကြည်ကြီးဖြစ်လာတာအိုင်ဘောကတော့ကြံနေဒါမဲ့ခွေးရဲ့မျက်လုံးဆိုတော့အရန်ချီဆိုးတယ်လीအဲ့တော့ခွေးကလည်းအော်နေရလို့ပြောတော့အဲ့ခွေးလေးကိုပထမဆုံးအနေနဲ့ဒီအဖွဲစမဖွဲခင်ရပါเนาะကဲဖြစ်တာပါဒီ Facebook ထဲကတကယ်ချင်းနေမမလေးစုပြီးပေါ့เนาะအခုလေးကဲဖြစ်ပါတယ်ရှင်ဟုတ်သူတို့ပြောကပြောပါလို့ရှင်လေဟိုကိုလည်းကြည်ရတာတတစိတ်လည်းချမ်းမြေ့ရပေါ့เนาะအဝမ်းသာပါတယ်မှာဟုတ်ဟုတ် Facebook မှာပေါ့နော်အရေးပေါ်လိမ့်ဆိုင်ကိစ္စရေးဆိုရှာရင်တော့ရပါတယ်မှာဖုန်းနံပါတ်တွေကကြတော့ဟို250-300-328-420-9643ဇက်လို့ရပါတယ်မှာဟုတ်အဲအန်တီးရပေါ့နော်ဟိုတနာတက်တာပေါ့ခွေးကိုမျိုးကောင်းမှမဟုတ်ဘူးပေါ့နော်အဲ့လိုပဲအင်းရှိမှာတို့အဲ့လိုကိုဒီနာတဝိုက်တွေပါလေအဲ့လိုမျိုးဒုက္ခဖြစ်တာလေးပေါ့အမေကားတိုက်သွားလို့ပါဝါတာလေးတွေအဲ့ဒါမျိုးလေးတွေနော်အင်းရှိမှာလာမွေးပြီးကားတိုက်ခံမှာဆိုလို့ခွေးလေးကြည်လာကားတိုက်ခံမှာအဲ့မျိုးလေးအန်တီးရပေါ့နော်မနေနိုင်ကယ်လိုက်တာပေါ့အန်တီနိုင်တော့ပေါ့အန်တီမှာကဲထားတာ6កောင်ရှိတယ်ကိုကဲလိုက်တဲ့အတွဲသူတို့တွေအလုံးကြင်ကြက်မှမှာဖြစ်သွားတယ်ဒဏ်ရာရီလည်းပျောက်သွားတယ်အဲ့ဒါဆိုလို့ရှိရင်အန်တီအရန်ဝန်တာတယ်ပေါ့အဲအန်တီပြောချင်တာကတော့နော်အလုံးကဟိုမြစ်တာတရားထားပြီးရောကိုချင်းစာတရားလေးထားစီချင်တာပေါ့နော်တရိษံလေးတွေပေါ်မှာလဲသူတို့ကိုချင်းစာတရားထားမှပဲကိုလည်းခန်းစားတယ်မှာလေးသူတို့အတွက်လည်းကောင်းတာပေါ့ကိုလည်းကုသိုလ်ရတယ်ပေါ့အဲကြောင့်မလို့နိုင်တော့ကဲပေးကြပါလို့လေးစားပါတော့မိဘပြည်သူညီကောင်မောင်များရှင်အခုတင်ဆက်ပေးခဲ့တာကတော့ကျမတို့ Skynet Up to Date Channel ကအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကမ်းလှည့်မျှော်လင့်နေကြသူများဆိုတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကတော့မိဘပြည်သူများရဲ့ပတ်ဝန်းကျင်မှာအကူအညီလိုအပ်နေကြရှာတဲ့စောင့်ရှောက်ရေးကိဟာတွေလူမှုရေးကျန်းမာရေးနဲ့ပညာရေးပိုင်းဆိုင်ရာတွေမှာအကူအညီလိုအပ်နေတဲ့သူတွေနဲ့ပျောက်ဆုံးနေတဲ့ဆွေမျိုးသားချင်းတွေရဲ့အကြောင်းတွေအပါအဝင်မိဘပြည်သူများချစ်ခင်တဲ့တရိတ်ဆန်လေးတွေနဲ့ပတ်သက်တဲ့အကြောင်းအရာများကိုပါတင်ဆက်ပေးလျက်ရှိပါတယ်။ဒါကြောင့်မိဘပြည်သူများအနေနဲ့လည်းဒီစမှာပါဝင်ပြီးတော့အမှန်တကယ်ကူညီလိုအပ်နေတဲ့နေရာတွေကိုပါဝင်ဖော်ပြခြင်းနဲ့ဆိုရင်တော့အမည်အသက်နေရက်လိပ်စာလိုအပ်နေတဲ့အကူအညီများလှူဒန်းလို့ရနိုင်တဲ့အကြောင်းအရာများကိုသက်ဆိုင်ရာဓာတ်ပုံများနဲ့တကွကျမတို့ Skynet Up to Date Channel ကိုပေးပို့နိုင်မှာဖြစ်ပါတယ်။ဆက်သွယ်ရမယ့်လိပ်စာကတော့အမှတ် 139A မြင်းဆောင် 181A မေယူအိမ်ယာမေယူလန်းနဲ့အောက်ပစွန်တောင်လန်းတောင်ပို့တထောင်မြို့နယ်ရန်ကုန်မြို့ပဲဖြစ်ပါတယ်။ First နဲ့ပေးပို့ခြင်းနဲ့မိဘပြည်သူများအတွက်ကတော့ First Number က3939338444ဖြစ်ပါတယ်ဖုန်းနဲ့ဆက်သွယ်ပြီးတော့မေးမြန်းစုံစမ်းခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ်များကိုပြောပြပေးခြင်းပါတယ်ဖုန်းနံပါတ်များကတော့3939338445 3939338446နဲ့3943926822တို့ကိုဆက်သွယ်စုံစမ်းနိုင်ပါတယ်ဒီစီစဉ်ကိုကြည့်ရှုနေကြတဲ့မြို့ပြည်သူညီကောင်မောင်မောင်များအားလုံးလည်းကျမတို့ရဲ့ကမ်းလှည့်မျှော်လင့်နေကြသူများဆိုတဲ့အစီအစဉ်မှာပါဝင်ပြီးတော့အမှန်တကယ်လိုအပ်နေတဲ့မိမိတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့အကူအညီလိုအပ်နေတဲ့အရာတွေကိုပါဝင်ဖော်ပြဖို့အတွက်လည်းဖိတ်ခေါ်လိုက်ရပါတယ်ရှင်အားလုံးကိုကျေးဇူးထူးပင်တင်ရှိပါတယ်ရှင်